ဒီကနေ့မှာတော့ခမီမျိုးအပါအဝင်ရခိုင်ပြည်နယ်မှာရှိတဲ့တိုင်းရင်းသားတွေလွတ်လပ်မှုနဲ့ငြိမ်းချမ်းရေးကိုကာကွယ်ဖို့ရည်ရွယ်တယ်လို့ ARSA ပြောတဲ့သတင်းကိုတင်ဆက်ပေးမှာပါ။ရိုဟင်ဂျာကယ်တင်ရေးတပ်မတော် ARSA ကရခိုင်ပြည်နယ်အတွင်းမှာနေထိုင်တဲ့ခမီရိုဟင်ဂျာရခိုင်မျိုးတိုင်းနက်မာရမာတပ်နဲ့ဟိန္ဒူစတဲ့လူမျိုးတွေအတွက်လွတ်လပ်မှုတရားမျှတမှုနဲ့ငြိမ်းချမ်းစွာနေထိုင်ရေးအပါအဝင်စီးတဲ့ဥစ္စာတွေကိုကာကွယ်ဖို့ရည်ရွယ်ချက်နဲ့သူတို့အဖွဲ့အစည်းကိုဖွဲ့စည်းတာဖြစ်တယ်လို့အောက်တိုဘာ26ရက်နေ့ကပြောဆိုထားပါတယ်။ရိုဟင်ဂျာကယ်တင်ရေးတပ်မတော် ARSA နဲ့အာရခတပ်တော် AA တို့တိုက်ပွဲတွေမကြာခဏဖြစ်ပွားနေပေမဲ့လည်း AA ထုတ်ပြန်တဲ့သတင်းတွေမှာတပ်ဖွဲ့ဝင်တွေမဟုတ်ဘဲအရသာပြည်သူတွေသာကြာဆုံးပြီးဒဏ်ရာရတာဖြစ်တယ်လို့ ARSA ကပြောဆိုထားပါသေးတယ်။ AA ဟာအမှန်မဟုတ်တဲ့သတင်းတွေဖြန့်ပြီးကြေညာချက်တွေထုတ်ပြန်နေတာလို့လည်း ARSA ကဆွဆွဲပြောဆိုထားပါတယ်။ခမီမျိုးလူမျိုးအပါအဝင်အရသာပြည်သူတွေအနေနဲ့ ARSA ရှိတဲ့တောတောင်ဒေသတွေမှာလွတ်လပ်စွာခီးသွားလာနိုင်မှုခွင့်ပြုထားတဲ့အပြင်ARSA အဖွဲ့အနေနဲ့ခမီမျိုးလူမျိုးတွေနဲ့အရသာပြည်သူတွေကိုဘယ်တော့မှဖမ်းဆီးတပ်ဖြတ်တာနှိပ်စက်တာတွေမပြုလုပ်သလိုနောက်ပိုင်းမှာလည်းအဲ့ဒီအပြုတ်မှုတွေပြုလုပ်မှာမဟုတ်ဘူးလို့ကတိပေးပြောဆိုထားပါသေးတယ်။အဲ့ဒီပြင်ခမီမျိုးလူမျိုးတွေကို AA ရှိရာဒေသတွေနဲ့အနီးအနားဒေသတွေကိုခီးသွားလာရမှာလည်းတတိပြုဖို့ ARSA ကအတည်ပြုထားပါတယ်။ ARSA ရဲ့အမိဖြတ်ဖို့ရည်ရွယ်ပြီးတော့အိန္ဒိယနီပေါနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကခိုးဝင်လာတဲ့ AA အဖွဲ့တွေဟာအရသားတွေကိုနေစဉ်ဖမ်းဆီးတာတပ်ဖြတ်တာနဲ့ပြန်ပေးဆွဲတဲ့ရာဇဝတ်မှုတွေပြုလုပ်နေတယ်လို့လည်း ARSA ကဆွဆွဲပြောဆိုထားပါသေးတယ်။အဲ့ဒီရာဇဝတ်မှုတွေကို ARSA အပေါ်မတရားဆွဆွဲပြီးတော့နိုင်ငံတကာအဖွဲ့အစည်းတွေရဲ့အာရုံလွှဲပြောင်းမှုဝါဒဖြန့်နေတယ်လို့လည်း ARSA ကဆွဆွဲထားပါတယ်။